ဒီတော့အကမတကောတလို ဘွာကညောတိ တဖာ အတက် လေထော် လေထော် တော့ တန်နေပြီနေ ဖို့လ ဘွာခဲလဲ အော် တော့ ဒီတော့ အကပွတ်ထွဲ ကခုကရ ဘွာလဲ အတူလ တော့ တက်ဖီတမတိ တဖာ တော့ ဒီတော့ အကဆုကမောတလ ဘွာလဲ အဖွတ်တရ ကတိတိ တဖာ အော် နေ လော ဒီပထုကဖ နေ တလ ထီကောခုနာတိ တဖာ အော် တော့ ဂရလ ပစီပလူစီ ဖို့ ဘွာလဲ မတလ ထီကောတိ တဖာ အော် လောအဖိတကောမတကောအမှုအတာအိုးတော်တာလအတာအုံမဝဲခိပွားတမလောတဆုကမောဝဲအတန်နိဆုနိကမောပါတော့မာတလောတထေရီထေပါဒုဒုအာအပူလဘွာအာငါအတန်နိဘလူနိဖူအဂောအဂိပပစီဝဲနိလောဝဒဘလူဒုမာလော